အားလုံးမမေကပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီတစ်ပတ် Manchester City နဲ့ Liverpool ပွဲမှာတော့ဒါ Liverpool ရဲ့နောက်ခံလူဒါကစားမားတွေလွဲချော်မယ်အထူးဖြစ် Liverpool ရဲ့အကြီးကနောက်ခံလူထွန်းအလက်ဆန်ဒာအာနိုလွဲချော်မယ်ဒါဟိုတစ်ပတ်ပေါ်တိုရဲ့ကစားတဲ့ Champions League ပွဲမတိုင်မီမှာဗန်ရန်ပြင်သနာချက်ရာဂန်ကလော့ကသူ့ကိုဒါအသင်းမှာထားခဲ့တယ် so 트윈ကလီဗာပူးရဲ့အရေးပါတဲ့ကစားသမားဖြစ်ပြီးတော့ဒါမန်ချက်စတာစီးတီးနဲ့ကံမဲဒီတစ်ပတ်ဆန်ဒေးပွဲမှာလွဲချော်မယ့်အကြောင်းကိုကလတ်တင်းကချိန်ညာလိုက်ပြီးအသက်ဒါတကယ်ကိုအကောင်းဆုံးဖုံပြန်ရနေသူ트ရန်အန်လက်ဆန်ဒာအန်တူအာနိုဟာဒါပေါင်ကြံတန်ရရရှိနေတဲ့အတူကဘလောက်အတိုင်းဒါသူနိုင်ရမှာမသိပေမဲ့လီဗာပူးနေနေပေါ်တိုနဲ့ပွဲမတိုင်မီတင်းတင်းတင်းလာနေလေ့ကျင်ကအစီစဉ်မှာရရှိသွားတဲ့တန်ရန်ကြောင့်ဒါ သူအနေနဲ့ဒါအသင်းကဒါမန်ချက်စတာစီးတီးရဲ့ဘွဲကိုတုံးဖို့ ready မဖြစ်သေးဘူးလို့ဆိုလိုက်တယ်။က ्लो ပက်ကလည်းရှိမှ트ရန့်တန်ရရသွားသလို क्व င်းလေးကစားမှတီယာကိုဒါအခန့်ထားရလဲမပါနိုင်တဲ့အကြောင်းကိုဝန်ခံထားတယ်။ဆိုတော့တီယာကိုကလည်းပြီးခဲ့တဲ့တပတ်ကျော်တည်းကတန်ရနေတဲ့အတွက် ဒီပွဲအပေါဝင်ပွဲစဉ်နှစ်ပွဲကိုလွဲချော်မှဖြစ်ပြီးတော့နိုင်ငံတကာပွဲစဉ်လေးပြီးမှပြန်လာမယ်လို့ဆိုထားတယ်။လီဗာပူးအသင်းဘက်ကအခုလိုလိုစင်မှာ train တိုင်ရရထားသွားတဲ့အတွက်သူ့နေရာမှာအစားထိုးအသုံးပြုမဲ့သူကိုစဉ်းစားရချက်နေတယ်။ဒီနေရာမှာရာဂင်ကလော့ကဒါလီဗာပူးရဲ့ညာနောက်ခံလူအဖြစ်နေကိုဝီလျံရဲ့တစ်ဖက်ကရောဒီ train အလက်ဆန်ဒာအာနို မြန်မာနီကိုဝီလန်ရှိမဲဂျိမ်းစမီနာရှိမဲမေဘီဂျိုကိုမန်ရှိမဲဒီစားမသုံးယောက်ကိုယှထားတယ်트ရန့်လိုမျိုးကစားမမကောင်းပေမဲ့ဟိုတနေ့ကတော့ဂျိမ်းစမီနာကညာနောက်ခံလူဖြစ်ကစားသွားတယ်ဒါဂျိုကိုမကတော့အစောပိုင်းလီဗာပူးကာလာတီမှာညာနောက်ခံလူဖြစ်ကစားဖို့တို့ကျွန်တော်မှတ်မှတ်ရရဒါရမထွေးနဲ့ကန်တဲ့ယူကရိန်းမာကန်တဲ့ချန်ပီယံလိဘောလုံးပွဲမှာ트ရန့်ကိုနာပြီးတော့ဂျိုကိုမန်ရဲ့သုံးပြီး defensive form ကိုသုံးထွက်တယ်ဆိုတော့ဒီဒီချိန်ဟာ트ရန့်နားတဲ့အချိန်မှာယခင်ကလော့အနေနဲ့ဘလို့ပြင်ဆင်မလဲ အာဒီတဖက်ကရောဂျူဂူမတ်ကရောထရန်အလက်စန်ဒာအာနိုလူခေါင်းခေါင်းကစားနေမှာဓမ္မမိုးဝါရီကွင်းလေကစားမဖြစ်တဲ့ဂျိမ်းစမီနာကိုပဲမရှိဆုံးသုံးသွားမလားဒီကိုဝီလန်ကတော့တော်တော်လေးခွင့်ရင်နေတယ်။ဒါကြောင့်လဲဆိုတော့မန်ချက်စတာစီးတီးလဲဖြစ်သလိုတကယ့်ကိုနေလာငါလာအမှားလုံးဝလုံးလို့မရတဲ့အချိန်မှာကျွန်တော်အမြင်တော့ဂျူဂူမတ် ထပ်စာရင်ဒါအတွေ့အကြုံများတဲ့เจมินာကိုပဲပြန်သုံးမလားပေါ့ဒါမှမဟုတ်ရှင် maybe သူတောင်မှန်ကခန့်စစ်သုံးယောက်ပုံစံပြောင်းပြီးတော့မှ इब्राहिमा कोना တီရဲ့တစ်ဖက်ကဂျိုးမာတင်နဲ့ဒါဗာဂျန်ဗန်ဒိုက်ကိုထားပြီးတော့ဝင်းဘက်တွေနဲ့အပြောင်းအလဲမလုပ် nabla ပေါ့ဒါစဉ်းစားကြရသေးအများကြီးရှိသေးတယ်ဒါပေမဲ့အခုလီပါပူးအသင်းကဒါကွင်းလယ်ကတီယာဂိုအခန်တာတာလွှဲချုံမဲ့တစ်ဖက်ကတော့ညာနောက် ခံလူ try alexander arnug ကပေါင်ချန်တံရကြောင့်လွဲချော်မဲ့တဖက်မှာ manchester city မှာ ekhai gundungan ကလွဲရင်လုဆုံးမဲ့ mancity က mandi ကပြဿနာတွေကြောင်းအသင်းကထုတ်လိုက်ပြီးဆိုတော့ mandi မရှိပေမဲ့လည်းဒါစင်ချန်ကိုရှိတယ်ဒါပေမဲ့အခုလောလောဆယ်မှာတော့ ekhai gundungan ကတော့တံရန်ပြဿနာတွေရင်ဆိုင်နေရတော့ကြောင့်ဒီပွဲကပါဖို့မသေးချာလို့ manchester city မှာတော့ liverpool လောက်တံရန်ပြဿနာမများပါပဲ liverpool ကတော့ city နဲ့ပွဲကိုဒါသူရဲ့အ திக ား တော့ခံလို့လွဲချော်မှာပါလီဗာပူးကပြီးခဲ့တဲ့ရာသီတုန်းကမန်ချက်စတာစီးတီးကိုဒါအင်္ဂွေ့မှာလီဂိုတခုနဲ့ရှုံးထားတယ်အိုက်တုန်းကပိပတ်တယ်မပါတဲ့အချိန်လီဗာပူး struggle ဖြစ်နေသူပြည့်အသိကြီးတွေနဲ့ပွဲတွေဇတိုက်အင်္ဂွေ့ရှုံးပွဲနေတဲ့အချိန်မှာမန်ချက်စတာစီးတီးကိုရှုံးခဲ့သလို လီဘာပူးနေနဲ့တမိုင်းတ क्षा ့မန်စီးတီးနဲ့48ကြိမ်မှာတော့အင်္ဂဝိနှစ်ပွဲပဲရှုံးပူတယ်ဒီချက်ကရာဂန်ကလော့နဲ့လီဘာပူးတို့ရဲ့ယုံကြည်မှုအပြည့်ရှိလို့ဖက်ဂွာဒီယိုလာကလည်းသူ့တို့တို့အရန်ကိုကစားရခက်တဲ့ဒါအမ်ဖီကွင်မှာသူ့ဘက်ကတော့အနိုင်သုံးမှတ်ရနိုင်ဖို့မျှော်လင့်ထားတယ်လို့ဆိုထားတယ်။အဲတော့ပေးသက်တီနေနဲ့ဘလို့မြင်လဲလီဘာပူးရဲ့ခံစက်မှာထရန်အဲလီစနာအာနိုနီယာမှာအစားထိုးမယ်ဆိုရင်ဘယ်သူကိုထုံးမယ်? Maybe ဒါဆီမီရှိကိုညာတောင်မှာပို့ပြီးတော့ဘယ်ခြေညာ6ယောက်နဲ့ကစားမလား။ဒါမှမဟုတ်ရှိရင်ဒါ ဒီเจมิน่าကိုပဲ၃လာဒါမမိုရှိရင် निको विलीयन ကို၃လာโจโกบတ်ကို၃လာပိတ္တတည်းဘလိုမြင်လဲကိုယ့်ရဲ့အမြင်လေးတွေကိုကို့မမမှာဝင်ရောက်မှတ်ချက်ပေးကြပါအလုံးကိုကျေးဇူးတင်ပါတယ်ရှိရောပုံအောင်ရမြီး